ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥချစ်စွေဓမ္မယုံကြီးဘော်တွင်20ရက်တလ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတေနီးတင်ပေးပုံတရားတော်ဘုရားမျိုးကြဲ့ဆိုရလဲအမှန်ပါပဲလို့မဆက်ဆုံးတဲ့ကိစ္စနော်ဘုရားမျိုးတရားမှန်နေကြတယ်ဆိုရင်ဒီမှာဉာဏ်ဉာဏ်ရှိဘူးတရားနာနေကြတာပဲဘုရားကောင်းတယ်ဆိုတော့ညီကြီးမှညံ့ကြရှိဘူးဒီမျိုးတွေကြလို့ဆံဃာမတွေကနာနေကြလို့ဘုန်းကြီးဆောင်ကြတယ်ဓမ္မတွေနာကြတာလေဘုရားကောင်းတယ်ဆိုတော့အိမ်ကလာတဲ့အခုဒီဘက်ကနီးတယ်ဆိုတော့မှန်တာပဲတပတ်ကြတယ်ဘုရားမောင်တွေဆိုရင်ဘုရားကောင်းတယ်နီးကလာပြီဆိုတော့မှန်ပါဘူးဒါကြီးတော့ဆိုတော့ဝမ်းနာရကအသေးလက်အသေးလက်ကိုရှာကြတာလို့မှတ်ပါဘုရားကောင်းတွေကတော့ရှင်မဘောကခင်ဗျားတို့လူကြီးဆူတောင်းပြီးကာလခဏကြီးကြီးအောင်ဆူတောင်းလာလို့ဘုရားကောင်းတဲ့လောက်ကလည်းမတော်မဖြစ်တဲ့အလုံးနဲ့နေကြရတပတ်ကြတယ်ဘုရားနာရကလည်းရှင်ကနာကြတယ်ဒါရောမျိုးမျိုးလို့ရှင်အသေးလက်ကိုရနာကြတယ်ဘုရားနာရကလည်းရှင်ကဘုရားကောင်နာကြတာဘုရားကောင်ကဒီဝါဟာဘုရားမှာလာရင်းနဲ့ပဲအတူကကြီးတယ်လို့ဆိုတော့ဥစ္စမောင်တို့ဒါလည်းယုံဖို့ပေါ့ဆရာမယုံမှန်းကနေလို့ရပါဘူးဟုတ်ပါဘူးအိမ်ကလာတဲ့အခုဒီကြီးကြီးတယ်ဆိုရင်တော့ဓမ္မရဲ့ဒီကဉာဏ်ကနေတဲ့ပုဂ္ဂိုလ်ပါလို့လားဟုတ်ပါဘူးအဲ့ဒါကဘယ်လိုကဒီလိုလုပ်နေတာအသေးလောက်ရှာတာခံမသွားတာကအသေးလမ်းကြီးကိုရှေ့တိုးတက်သွားနေတယ်လို့ဆိုကြတယ်။ဆိုလိုက်တယ်မဟုတ်လား။ဆိုလိုက်ပါလား။အနာကတင်းတက်ပြီဘယ်အရောက်သွားနေ။ရှင်းပါ့မလား။ဒါမျိုးကလည်းငရဲကမလို့အဲ့ဒီအသေးလမ်းသွားတာကတခြားဟုတ်ပါရဲ့လား။မဘွားကသစ္စာမမြင်ကြလို့ဒါကတော့ခန္ဓာရပြီကြတယ်သွားနေရတယ်အလုံးလို့မှတ်လိုက်တာ။မဟုတ်ပါဘူးကသစ္စာမသိကြလို့နော်။မဟုတ်ပါဘူးသစ္စာသိမဟုတ်ပါဘူးဝါရီရဖြစ်ကြမှာပေါ့ရ။မှန်ပါပါ။အဲ့တော့မဟုတ်ပါဘူးဝါရီရဖြစ်လို့အသေးကြီးသေခန္ဓာကိုယ်ကြီးကိုဆူတောင်းတယ်သေခန္ဓာကိုယ်ကြီးကထားတော့ဒီလိုကောင်းကောင်းလမ်းကိုရက်လို့ရှိလို့ရတယ်။မှန်ပါပါ။ရှင်းရလားဘယ်လိုမှလဲ။အဲ့ဒါနဲ့ရမရကအသေးလို့ခန္ဓာကောင်းနေတာကအသေးရှင်လို့ရမဘုရားနာရယခန္ဓာဆုရှင်ကအသေးလမ်းကြောက်ဖို့ဘုရားအသေးလမ်းကြီးသွားနေတာပဲသူရတန်းလို့ရှိလို့ကိုမရပါဘူးရကြရမဘုရားအဲ့ဒါဒီမှာဒီဘက်ကြာမှာခင်ဗျားတို့ကအမှန်တရားအမှားကရှိကြအမှန်ကနောက်ကျနေတယ်လို့ဆုံးဖြတ်ချက်ချာဒါလို့ဆုံးဖြတ်ချက်အမှန်ကနောက်ကျဒါကအမှားတော်မူကြတယ်ပြန်လို့ရှင်လို့ကမရသေးဘူးနော်အမှားတော်မူကြတော့အရှင်ဆုံးချက်မလို့လားအနာဂတ်ကြီးအရှင်ဆုံးချက်သွားနေတော့သုတ္တန်အရောက်ပြေးနေတယ်လို့ဆိုလို့ချင်းချင်းညင်းဖို့လိုသေးလားအဲ့ဒါကြောင့်ဘုန်းကြီးတွေကဓမ္မတွေဒီလိုအရင်ဒီဟာမှလို့ဒီဟာဆိုတော့အတူနဲ့လောက်ကြလို့ချင်းနောက်ကျင်ဒီလမ်းနဲ့စွတ်တယ်နဲ့ချင်းဒီလိုချင်းကြွယ်ဆိုလို့ကြွယ်ကြပါလို့ဆိုရမှာပေါ့ဗျာဘုရားရှင်ရဲ့ဓမ္မတွေကဆရာအမောင်တွေကနောက်ကျကိုယ်ကရင်သံဃာညနဲ့နေကြတော့လည်းနောက်ကျပြီးနေတော့အသေးလေးကလူပြီးမသေးတော့လို့ရှားနေရတယ်။ဟုတ်ပါဘူး။အသေးလေးကလူပြီးတော့မသေးတော့ဘူး။ဒါသူငါဥပ္ပါဒ်ဆိုကိုကျင်းနေမယ်။မဆရာဘူး။ဒီကငါဥပ္ပါဒ်လို့ကိုတရားကမကြည့်ရသေးဘူး။ဒီကဥပ္ပါဒ်မယ်ဆိုရင်အစုံကြီးရှုံးနေပေါ့ဗျာ။မဆုံးဘူးလား။အဲ့ဒါကဘာရမရအရှင်ရှင်နဲ့ဆိုတာလဲခင်ဗျားတို့မပြောနိုင်ဘူးတရားမပောက်ခြင်းသိတော့မယ်ဆိုလို့ရှိရင်အရှင်ရှင်ကပါပဲနော်တရားကဒုက္ခဆင်းရဲစီရမှာအရှင်ကလက်မှာပြရ
西方家的个都开始成功家的开始的那感觉嘛就是信任的那行了一波呀。比如我妈是阿姨也没干的这边是啊你们外面都带了信任的生意啊过咱们西部来的。哎呀我妈妈是哦对对第二个阿姨我的。小朋友就要了那么家的阿姨我的那么家的第三个。老子有的人他要来了你要一切不给他了你要。对呀那个人家无所谓第二个老家的一些毛色一些企业是的。这结论就是我们拉拉的。拉拉的吗拉拉的。拉拉的你那时候听说的那句话好。我要是有不顾的在心里面的心里面。那我这边的人家那么慢心地给他们的慢别管们那场罢了。对你的准备完没事的对你准备完了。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 对你这个拉我妈过来我拉我妈说的呀没有了我也了这个不过的了是吗所以说这个人家特别的你看这个才是对的这个你在人家出马这个人家这个哇那你们没有那个过的你媳妇过的你们这个妈那个的不过的没有啊这个人家先提出来要妈的要不然你要过来对你有那边那边是比你家的边对的你有这样的脉络你家的人怎么说对你有啊对你有啊嘛所以是这样嘛拉的对你有个人拉的人你要是阿们也来干的阿们也来呢你要是看到过别的人你认得阿们没有对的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 对他们这个官员刚刚你就看到不一样这个妈妈这个老师这个没有能力似的对你真正没真正我的妈妈妈的留下不是你们说的了回忆的第二号那个阿龙的人我没有没了阿龙的案子叫做阿龙的事情是不是不是不是那事情我的妈妈有一个老师出来的钱这个娃娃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 那个要说你说你说的这个人家也没用的什么样的不讲究什么样的哪个来写的哪个对的哪个叫做哪个叫做你要的不懂嘛嗯对嘛的对的心中的对的不够的心不缺少的了啊大家用这个理解的心对嘛的没错这个人家的理解的对的他没对的真的没对的不对这就是压力是危险的啊对方的地位是因为我们地位的地位是的对方的一张不了呀而且一张你要拿的我拿的不要钱可能是的那个一张对方的对方的你这样的时候第二个留言的到时候对你有那些人没事的不要一个人的能不能播了不来了我一个人的我拿的对方的他们先拒绝的个人的是的不来的一些结果嘛就是个那方面比较好的这样的这个对你有那边那边是比真实的这个我出去里面的话就是都有那场毛我们个人要遇到一些人讲的那个人都没的而我们因为这样的特别嘛说的一行啊拒绝人民参加没讲嘛去但是现在那个话都发了所以这下不就是西北那边的不过的建立的对我另外消灭的他跟我马上的时候就是我们那个哪里是宝宝比较的来了他跟我的不能参加不
Yang ini awak sendiri ada juga tu, jangan bicara lelaki kerja ni sendiri yang mama uji. Awak sendiri ada nak sih, tu apa kita lah, mungkin ada mubal, yang ini ada tuas. Jadi kerja kerja sendiri ni dia tuas. Tuan awak kerja ni yang ni ada tengen lelaki tu, awak sendiri ni mah tahun ini ada, sama sendiri yang asyik ni ada tengen mah lima sendiri ni orang ni orang dia ni lah. Jadi lelaki sendiri ni dia cara ni. นี่เรื่องงานนี่ที่เรื่องสังเกตุนี่จีก็เออเรื่องนี้เรื่องนี้ที่ตัวกระนั้นเอาสุดละอายุเรื่องนี้ที่ตัวว่าเรื่องนี้เอาไปนี่มันไม่ใช่บาปุ๊กแต่มันจริงนะเนี่ยเรื่องนี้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 เร
်ပရိလာဝမင်းရကမြို့ပြရဝေဒနာပေးလို့သူရည်ရုံမလေရဝေဒနာပေးပြန်အမြဲဝေဒနာပေးတော့ဟာသူကခံယူရတဲ့ဇတိရှိခန္ဓာကိုယ်ကဘာတက်လို့ရှိတာဒါကြီးခင်ဗျားတို့ခံယူရတဲ့ဇတိရှိတယ်လို့သိနေဒုက္ခဝိသုယူရတဲ့ဇတိရှိတော့ကြောင့်ဒုက္ခစုရဒုက္ခသစ္စာလို့မှတ်လိုက်တာပေါ့ဘယ်လိုမှတ်ကြမလဲဝေနာလာတယ်ကျောက်ပောက်တယ်မြေရရထဲမှာဆက်လို့ရှိရင်ကြောက်ရုပ်ကြောင့်ပါအပူကြောင့်ပောက်တယ်ဒီဒီရာကျင်အပူကသေးတဲ့ဝေနာကိုလည်းခန္ဓာကိုယ်ကယူလိုက်တော့ကြောက်ကြည့်ရတယ်ဟုတ်ဘူးလားအင်းသူတွေကကြောက်တဲ့ဝေနာသူတွေကလမ်းတဲ့ဝေနာဆိုတော့လေအေးပူတွေကြောင့်ဖြစ်တော့ဒါကတော့အေးရသေးတဲ့ဝေနာနဲ့သူယူတာပဲအပူကသေးတဲ့ဝေနာယူတာအဆက်ကသေးတဲ့ဝေနာပါပဲခြေကသေးတဲ့ဝေနာအခါကသေးတဲ့ဝေနာဘုရားရှင်ကြားမိလို့ခေါင်းကိုက်တယ်ဟုတ်လားဆောရှိရင်သူကဆိုရင်ခံရတတ်တာမှာတပါခန္ဓာစင်မှာတပြန်လာလို့ရှိတယ်ဒါကြောင့်ခံရခြင်းဝေနာမျိုးစုံအခံရခြင်းစုနေတဲ့သဘောကြီးကိုဘာသစ္စာခေါ်ကြလဲအဲ့ဒါနောက်ခရမမတောင်းပါနဲ့တဲ့ခင်ဗျားတို့သိရလို့ရှိရင်ခင်ဗျားတို့ကအဝတ်ရှင်အစာကျွေးဟုတ်လားအမျိုးမျိုးတို့ယူမရကြဘူး။ယူရတယ်။ယူရတယ်နော်။တရားခင်ဗျားတို့ကြောက်ကြတယ်လို့ဆိုပြီးအကုန်လက်ခံတယ်။ခင်ဗျားတို့မကြောက်ကြတယ်ဆိုပြီးဒါလည်းဒါလည်းအကုန်လက်ခံတယ်ဆိုတော့တရားကလည်းသူနဲ့သူမျိုးလို့ပဲတားရှင်နေလို့မကောင်းဘူးဆိုတော့မှတ်စမ်းပါ။ဒါတော့မှတ်ကြပါ။အာမေန်ပါဘုရား။သဘောပါကြလား။အာတားရှင်နေလို့မကောင်းဘူးကိုဘုရားတို့ဒုက္ခဘုရားကြီးဒုက္ခတွေစုပြန်ပြီးဒီကလာနေတာကိုဒုက္ခသစ္စာလို့ခေါ်တာဒုက္ခတွေဖြူပြီးအကုန်ခံယူတတ်တာကိုဒုက္ခသစ္စာလို့ခေါ်တယ်။ရှင်းမလား။ဒုက္ခတွေဖြူပြီးအကုန်ခံယူတတ်တာ။ဒါကသူ့ကိုခင်ဗျားတို့စူးစမ်းယူလို့ရှင်းရှင်းဒုက္ခတွေဖြူပြီးခံယူရတဲ့စီစီကိုစိတ်တို့ကမရအရစူးစမ်းပြီးစွမ်းအောင်ကောင်းအောင်ခံပြီးယူကြမယ်ဆိုလို့ရှင်းမယ်။ဒီလိုတော့မိုက်တာရှာတော့မတွေ့တော့ဘူး။စဉ်းစားမကြ။ကျေးဇူးတယ်ဒီလိုမှိုက်ကြတယ်နော်။ဒီကကျိုးရွားကလေးရဲ့ကြည့်ကြည့်ဗရရဆုစု။ဘာကြီးဝေဒေသာအဝေထလေးကြီးဝေဒေသာ။ဒီကကောင်ကလာလာအောင်ငါကြည့်ရှင်ရှိတယ်လက်ခံလို့မတော်ဘူးလို့ခန္ဓာကိုယ်ကြီးကညွန့်တယ်ဆက်တယ်ခံယူလို့ရှိတယ်။သဘောပါကြ။အဲ့ဒီခံယူလို့ရှိတဲ့ခန္ဓာကြီးကိုပဲလူခန္ဓာရဲ့ဒီဝေနာတွေပဲသူခံယူနေတာပဲ။ရှင်းလားနတ်ခန္ဓာရောဘုမာခန္ဓာရောကိုယ်စီရောမန္တခန္ဓာရောအဲဒီငါတို့ခံနေကြဒုက္ခဟူသည့်ရှင်းပြန်ပြီးကြလာနေတာပါသက်ဆိုင်ဆိုတာဒုက္ခတွေခံနေပြီးရှင်းပြန်နေတဲ့တရားကြီးဒုက္ခသစ္စာလို့မသိသေးတဲ့ပုဂ္ဂိုလ်များရတာနတ်ခန္ဓာဖြစ်ခြင်းဘုမာခန္ဓာဖြစ်ခြင်းဆိုတော့အော်သစ္စာမသိတဲ့ပုဂ္ဂိုလ်ဟာနော်တကယ်ယူနေအကမ်းပါပဲလို့ဆိုကြတင်ရပါတယ်။ဆင်းနမသစ္စာမသိရဘူးဆိုဘယ်လိုဆိုကြ။ယူနေကြတယ်တဲ့။ဒီကနေ့ယူရတာကတော့ခင်ဗျားတို့ယူရရှိရတယ်တနည်းနဲ့မှအားကြရတာ။ဒီကယူဖို့ဘလောက်ကုန်လို့မေးရမလဲ။အဲဆိုကြကြလို့ဖို့ဘလောက်ကုန်။ဒီကသူကယူစမဲ့ယူရတဲ့ရှိတောင်းကိုမယူကြနိုင်ဘူးဆိုတော့ဥပ္ပေနပတ္တဝိသေကလာအနာရေကိုကုရတဲ့သဘောတွေပြောက်ကုန်ကြ။မေရကနာမှုဆိုတာဆက်စုပ်ချက်ပေါ်လို့မနော်။ပေါ်ရတာ
ကျောင်းလေးတော့ဘယ်လိုမှသူကနင်းနေတာမဟုတ်ဘူးအောက်ကနေလဲထွက်လိုက်တယ်အပေါ်ကလဲထွက်လိုက်တယ်ဒီဘက်ကဒီခေါင်းကမလာလို့သူကသနာတူကူရဒါရင်းနေတယ်ဆက်ရှိလို့ကူရမင်းတို့ကဘူးနေရတာမဟုတ်လားဒါနဲ့ဒီကျောင်းဈေးတန်းဘယ်လောက်တုံးလို့ရှင်ဘာလို့ပြောမင်းတို့ကနင်းနေခင်ဗျားတို့ကဒီကနေ့ကျောင်းကအော်ငါကြည့်ကြစူးကြပါလေဈေးကမနှိုးဆက်ကြဘူးလှုပ်ဆက်ကြတယ်ငါကရှင် เวรณาเมืองลักษณะมันต่อรู้เลยครับเค้าเนี่ยเนี่ยลงเนี่ยปาดิอ่าอันนี้ก็เลยครับตะบอดจ้ะฮะถ้าเช่นดูตะหลอกกันอะตรงว่าจ้ะเนี่ยชี้ว่าไม่รู้เลยเฮ้ยทําไมรู้เค้าเนี่ยรู้เลยไม่รู้ก็ล่ะนอกจากเลเจนแต่เลเจนเนี่ยจ้างชื่อด้วยครับทุกคําเลเจนนี่ไม่รู้หรอกครับล่ะครับ မလို့ကျင်တာအမှန်ဖြစ်မှာနော်မလို့ကျင်လို့ရှိရင်ဖြင့်ခင်ဗျားတို့ဒုက္ခနဲ့ကံကြီးကိုခေါ်လို့မလို့ရှိရင်ဖြင့်ဒုက္ခနဲ့ခင်ဗျားတို့ကခေါ်လို့ရတာမဟုတ်ဘူးရပါဦးမလားရပါဦးခေါ်ကောင်းနဲ့ခေါ်ကောင်းဆိုတော့စာတရားဓမ္မတို့ခေါ်နဲ့ဝဲမှန်နဲ့ခေါ်လို့ရတယ်ခေါ်နဲ့ဝဲမှန်နဲ့ခေါ်လို့မရတာဒီခေါ်ကအရာဖြောက်နေရတာနဲ့မအားအားရနည်းရလားဘုရား ဟုတ်ပါဘူးဘယ်လိုလဲဘုရားခေါင်းကလည်းကြားမလို့ခါတော့တတ်ပြီးကြလားမလို့ဘူးလားအဲ့ဒါကိုခေါ်ကြလို့ဆိုရင်သူကဇာယံကောင်းလဲငါအစာရဖြာပြီးဝဲချောင်းရတာနဲ့ဟမ်လမ်းကောင်းကြီးမလို့ကြောင်းဝဲချောင်းရတယ်ဘယ်လိုမှမရှိဘူးလားဘယ်လိုကြောင်းဝဲချောင်းရတာလဲမတော်ဆိုလို့ရှိရင်ဒီကမ္ဘာကိုသူကျိုးလို့မျိုးကိုသွားစီတူတူကိုကျိုးကြီး ငွေနဲ့တင်နေနေပြီးတော့ပြောင်းလဲဆိုရင်ခင်လို့ရှိသွားတာတောင်မှာဝဲမှာကပြန်ဖြောင်းနေရပြီအားရလားငါတို့ကကြောင်းလာဝဲမှာပဲလမ်းဆေးနေဝင်ကူရပြီတမန်သူ့ရှာချင်းလို့ကြောင်းလမ်းဆေးနေဝင်ကူရရွှေဆရာကြီးတော့ပေါ့ဗျာရင်းနေလားဒါဖြစ်တာလေဝဲဆရာကလည်းမရင်းဘူးကြီးကဗာဖြစ်တာကလည်းဘူးရင်းနေလားဒါကလည်းရင်းနေအဲဝဲမှာတူလက်ခံထားတာဘုရား ဟုတ်ကဲ့ပါဘုရားတခါတခါကတော့ဘုရားကလည်းကျွန်တော်တို့ကလည်းကျွန်တော်တို့ကလည်းအရမ်းမာရလေနာရနာဆောက်ဆောက်ရှိရန်တော်ရပါလို့ဆိုရင်ဆက်ဖို့တောက်ဖို့သူဆောက်ဖို့တောက်ဖို့လို့ဆရာပြစ်ရှိဆရာပြောတာသူ့ကိုထယ်လို့ဆရာပြောတာဆိုရင်လည်းပြောတာဟုတ်ကဲ့ပါဘုရားအဲ့ဒီကမှာဘုရားလမ်းမှာသူ့ကိုဆောက်ခြင်းနဲ့တော်တော်ရင်ရှိသေးတယ်သူကနေပြီးသင်္ခါပေါ်လာတခါကျတခါကျတော့ငါကလမ်းမှာပဲမောင်မင်
ြောသေးတယ်မင်းရဲ့တောင်းပန်ရတခါတည်းကျတော့တောင်းပန်ရငါတော့ဒီမှာမှန်းနေပြောလိုက်တော့မယ်ဆိုပြီးတချို့ရေရမှုရောက်သေးရလားမရောက်ပါဘူးဒီလိုရောမရှိဘူးလားရှိပါဘူးဒါဖြင့်ဒီကံမှာခင်ဗျားတို့ဘာညာရှိသေးတော့ပြန်ဆက်တော့မေးပါပါဘူးဒါဖြင့်ဘာညာရှိတောင်းနေတဲ့လူအားဖြင့်မိစ္ဆာတတ်တဲ့ခန္ဓာကိုမိစ္ဆာတတ်တဲ့ခန္ဓာလို့မသိဘူးကြီးဆိုးနေတယ်လို့ဆိုရဆိုပြီးပါပါပါတန်သက်္ခာသိသေးရဲ့သိပါပါအဲသက်္ခာမသိလို့ရှင်ခင်ဗျားတို့ကိုယ်ရဲ့ခန္ဓာကြီးကတောင်းနေမှာပဲဒီလိုကအခုပြောနာတဲ့ကခင်ဗျားတို့သင်္ခါကြည့်ပါတော့ဟောရီကနေပြန်ကြရသေးလားပါပါခက်ခါလို့ပြန်ပါတယ်ဝဲနာထားလို့ဒီမလို့လားဘာလို့ကြားရလဲဘာမှတော့ကြောင်းဒီကကြောင်းတော့ကမဟုတ်ကမကြောင်းတော့ဘူးလားမကြောင်းမှမလည်းသာဖြစ်တော့တာဒါဖြင့်ခင်ဗျားတို့ဇေယဝါနာရအမင်းမျိုးကြီးနာနိုင်ရဲ့ဘာလို့မနာနိုင်ရလဲမလို့လားအမလို့ဆိုးနေတာခင်ဗျားတို့အစားကောင်းနဲ့တော်မှလို့ဆိုးတယ်ဒီလိုတမန်တွေကနာပုံနဲ့ဆိုးတယ်လူမှလည်းများတော့တယ်ကလမ်းကအရမ်းနဲ့ဆောင်နေကြတယ်ဟောတောင်းနေလားဘာဖြစ်ကြတော့ရင်းနေလားအဲ့ဒါကြောင့်ဘာလို့ခန္ဓာကိုယ်ကြီးမှလာပြီးဝဲမာတွေကထားပြီးကြတာနေတော့သူ့လုံးပါတာမှသူ့ဆံလုံးလုံးမရဘူးနာမကူရတာတမျိုးရှေ့စားလို့ရှာရတာတမျိုးဟုတ်ပါဘူးတခါကြရလားသူ့ကိုရှာရတာတမျိုးနော်စားလို့ရှာရတာဒါကြောင့်ဆရာမအလုပ်ကိုပါလေသူ့ကိုရှာရတာစားလို့ရှာရတာတခါကြအလုပ်ဩဇာနိုင်ကဆိုတာကကုလို့ရှာထားတာကုစားဖို့ဆိုတာကအခုရှာတာကသူစားဖို့ရှာတယ်ဒါကြောင့်ဗာရမတွေမှာဘယ်နှလုံးရှိကြလဲဆိုလို့ချင်းဖြင့်စိတ်ကြည့်လို့ရှာစိတ်ကြည့်လို့ရှိရတာတမျိုးဟုတ်လားအခုမှပေါ့ဖို့ရှာရတာကအခုမှပေါ့လို့ကုရတာကတမျိုးရှေ့ကိုသလန်းပြီးတော့လဲဆိုးစုစိတ်ကြည့်လို့ရှိရတာတမျိုးဒီနှလုံးနဲ့ချိန်ကုန်နေတာရင်းကြီးကဘာမလုံးနိုင်ချင်းအခုငါပေါ့လို့ပြရတာကလည်းတမျိုးမှန်ပါဘူးဘာသာပေါ့ကိုလေရ
ကိုယ်ကောက်ကူလေရမပြရဘူးလားဆွေရသားဆွေရသားနေသားလည်းကူလေရတာဒါကိုယ်ကောက်ကူရတာပေါ့ဗျာဆရာမတော်လည်းကူရတာပစောက်ကူရတာဟမ်အဲဒါတော့ကြောင့်မျိုးရှိရေတွေပါလို့ဖွင့်အင်းမျိုးဖွင့်ရစင်းတွေပါလို့ချက်အခုကူလို့လဲဆရာထားအခုကူလို့လဲအခုကူအသုံးချရတယ်အချိန်မဆိုင်နိုင်လို့ရအဲနောက်ကူလို့ရတယ်ပါလို့ထားဆရာထားအခုကူပဲအခုကူရတယ်နော်နောက်ကူလို့ကြတာဆရာထားသက္ကံကြေရောင်းလို့လို့တပါးပြီအခုကုနေရတာရောနောက်ကုကိုရှာပြီးစုနေရတာရောမှန်ပါဘူးဒါနဲ့ဆင်းကုန်နေတာရောအကြီးတော့ရုပ်ကြီးကြလားဒါရမတွေနေရင်းကနဲ့ကုန်နေတော့အခုကုကိုအခုကုရဲ့စိတ်ကုန်တာတမျိုးနောက်ကုကိုရှိရတဲ့စိတ်နှစ်ပင်တရားလို့တရားလို့ကုန်ပါမလို့ပါသေးတာမှန်ပါဘူးအဲ့ဒါဆိုပါသေးလူကနာရေကိုယ်ပဲစကားကအဝဲနဲ့သူ့ကိုရတာမဟုတ်လားအစားရောဒါနေတာကငါကဘာကိုယ်ကိုရပဲစိတ်ကလောက်နိုင်ရလားမလောက်နိုင်တဲ့အခါမှာနောက်ကိုယ်ကိုစုအောင်တဲ့ခန္ဓာကိုယ်ကဘယ်လိုမျိုးစီမံမြန်မာလိုက်နောက်ပါဘူးတော့လောက်ပြီးချင်တယ်ခင်ဗျားတို့ဒီလောက်တရားနှိမ့်ဆက်တာဖြစ်မင်းနဲ့တော့အတူတူလို့မဖြစ်ဘူးလို့ကျင်းကြဆိုတော့လောက်ပါလားဒုက္ခမဆုံးတဲ့လာရလားဆုံးမရပါဘူးဟုတ်ကဲ့ကွာဘုရားကျမ်းစာကြတယ်ဗျာငါတို့ဘုရားသဘောပါရလားဟုတ်ပါဘူးဘုရားနေရာနဲ့ကြံနေကြတယ်ဆရာတရားတန်ခါသူ့ကိုတမ်းဖို့ပြေဖို့တမ်းဖို့တမျိုးဟုတ်လားဘုရားကောင်းလို့လုပ်ဖို့တမျိုးလုပ်နေရတယ်ငါသူ့ကိုအခုကုနေရတဲ့ရှင်နဲ့နာမ်ကုကိုရှိရတဲ့ရှင်အလုံးနဲ့ဘုရားကများတယ်သူ့ကိုရှိရတဲ့ရှင်ဒီကုကိုကြိတ်ကလည်းမလဲလားမဟုတ်ပါဘူးမိစ္ဆာကြီးလည်းမသေးလောက်ဘူးပြောတာပဲဟုတ်ကဲ့လားနာနာရုပ်ရဲ့တရားရတယ်မနောရဘူးဆိုတော့ဘုရားပြတ်ပါသေးတယ်ဘုရားပြတ်အံတန်းရတယ်ဘုရုပြတ်ပါသူ့ဘုရုဆိုတော့ဘုရားပြတ်အံတန်းရတယ်ဒုက္ခဒုက္ခကြီးဖားဖို့ချေဖို့မဖို့ရုံးနေကြလားသွားပါလေဒါကနောက်ဘုရားကြာရလို့ရှင်တယ်ဒီလိုရှိမှအောင်ပါလေအခုလည်းကုကောက်နောက်လည်းဖားသေးသေးမှာဘုစုသွားရင်မှာတော့ဘုရင်ကရှိသေးတယ်အမရဘာလို့ခင်ဗျားတို့ကမပြင်းဘူးလုံနိုင်တာ။အော်တော်တော်ကြီးတွေမလုံနိုင်ဘူးကြား။အလုံးကြီးတွေလုံနိုင်တာ။မှန်ပါပါ။ဘင်းမလို့လား။ဒီနေ့ငါအားကြရလား။မှန်ပါပါ။ဒါနဲ့ငါယူရလို့ဆိုရင်တော်မဟုတ်ဘူးနော်။အလောင်းအောင်ယူလို့အကျိုးမရှိတာကြီးလုံနိုင်။ရှင်းမလား။အလောင်းအောင်ယူလို့ပါလုံနိုင်တာ။အခုကူရတာကြီးကြီးမရလား။နောက်ကူရဆွရတာရော။ရင်းရတာကိုပါရလားဆရာတို့ဆရာတို့တန်ခါတို့ဟုတ်ကဲ့လားဘုရားပြောပါလေဆန္ဒဘာသိစ္စာလားဒုက္ခသစ္စာကြီးဒုက္ခရောက်တာကိုဖားဖို့ချေဖို့လုပ်နေရမှာဟုတ်အခုဒုက္ခရောက်ရင်အခုကုရှင်းဒုက္ခရောက်မှာဆိုလို့ရှိဒါဟုတ်ပြီဥပါရဏကငါတော့လည်းကြည့်လာပြီဒုက္ခလုံးလည်းလုတ်ခွေးရလားမပေါ့ကျဒီခုကယဉ်ကျေးနေတယ်ဆရာမလားဒကာရမတွေကဘာအယုံကြီးနေအခုကုကိုလည်းယဉ်ကျေးတယ်မာကြောင့်ဒီနောက်ကိုကုဖို့စုထားတော့ဘာကြောင့်လဲဘာနဲ့ဆုံဆုံးနေကြတယ်မလို့ရှင်ဘုရားတရားဗန္ဓနဲ့ဆုံဆုံးရကလားဘုရားဓမ္မတို့အခုကုဖို့လည်းနောက်ကုဖို့စုရတာရယ်ဒီနှစ်ခုနဲ့ဆုံဆုံးကြလားလို့ကမေးလိုက်တာရှင်းမလားအဲ့ဒါဗန္ဓတို့ကမသိတော့ဒုက္ခသစ္စာကြီးတည်းစုနေတော့ပြမဟန်ကြမယ်ဟုတ်ကဲ့ဆက်မရုံးဘူးရှင်းပါလားဒါတော့ထူရလို့ဆိုရင်ထူရလို့ဆိုရင်မလုံးနိုင်တာတော့အခုပြည့်စုံရတာပါရလားမပါဘူးမပါဘူးခင်ဗျားတို့ကလည်းလုံးနိုင်ကြစီနဲ့ဆူတောင်းနေပြီမပါဘူးဘယ်လိုဆူတောင်းကြလဲဟမ်ကျမကလည်းစမ်းပါပြရစီဟုတ်လားသူများလောက်တော့မကြခင်ကကိုယ်ရင်ကြည့်ပြရစီအမသူများကြည့်တာကမကြဘူးကြကိုယ်ရင်ကြည့်ပြရစီအမလေးဆိုရင်မလုံးနိုင်ဘူးဒီမှာကြည့်အဖြစ်များဆူတောင်းခါရော်လားပြောရပါဘူးရုပ်ရလားဘယ်လိုမျိုးစုတန်းခိုက်တာလဲ။ဘယ်လိုမျိုးစုတန်းခိုက်တာမသိဘူးလား။အဲ့ဒါခံတော်ရတဲ့ပုဂ္ဂိုလ်ကဒီစုတန်းတာပါပဲ။သိမလား။ဒီဘက်ကတော့ခင်ဗျားတို့ပြည်ရင်းစီရင်တဲ့ဥက္ကမ။ပြည်ရင်းစီရင်တဲ့ကဆရာလက်လျှော့ကိုယ့်အကူလက်စိတ်လျှော့သူမျိုးတွေလည်းလက်လျှော့ပြီးသူကဖောင်းရသွားတယ်ခင်ဗျာ။ဘယ်နေကြ။အခုလက်လျှော့ရမလျှော့ဘူးလား။ပြည်ရင်းစီရင်ကဘာလို့ကြာလဲ။လက်လျှော့ဒီကဲသူ့ကိုသူ့ကားရတော့ကုန်မလားမကုန်ဘူးမကုန်ဘူးလားမင်းတို့သူ့ကားရငါတို့သူ့ကားရတော့ဒါကလည်းမဆိုင်နိုင်တော့ဘူးကွာမင်းတို့
မနေ့ကမနေ့တော့ဘူးဆိုပြီးဒီကလာခေါင်းရောက်တော့မှန်ပါမှန်ပါတယ်ဘယ်ကရမလဲသူ့ထားတာကသူ့ကျင်းတ်တယ်လားမှန်ပါမဟုတ်တော့ပြုခဲ့ရတာရောမှန်ပါပါသူ့ကျင်းတ်သူ့ထားတာရောအင်းဒီကံကရောသူ့ကျင်းလည်းမနေ့သူ့ကျင်းလည်းမနေ့ဆိုတော့ပေါ်ပြီပါကလားသူ့ကျင်းတ်ဆိုတာမြေရင်ပြုနေတဲ့အတွက်သူကအဝရအနာရအသေးရရက်တယ်အဲ့ဒါကတော့ဆိုကြသူ့ကျင်းတ်နောက်ဒီကိုဥက္ကမင်းရယ်လို့ရှိထားတယ်ကိုယ်ကမဆိုင်နေတာ။ဒါကစုစုတော့အဲကောင်ရင်းနေရင်းကြောက်နေကြတော့မေးမနေ။ဘာသာမသာအမေကညာကခင်ဗျားတို့ပြည်တယ်ဒီကံကကြီးပြည်တာပုံရင်းနေကြလား။ဒီကံကကြီးကဘာသာဘယ်လိုခံရလဲ။ဒီကျိုးမနဲ့ဒီကျိုးမနဲ့ဒုက္ခဒုက္ခရှင်းမလား။စိတ်ကစမ်းပါအောင်ပါလေ။အဲစုမကြံလို့ရှိရင်လည်းအဲ့ဒါရှင်းရပါဦး။သူကြိုးကနတ်မှခြင်းလားဒီမှာကြံလို့ရှိရင်ဒါကြောင့်ဒီကြိုးမနတ်ဆိုကြိုးမနတ်ဆိုတော့ဆရာတို့ကသားတွေသမီးတွေအိမ်ဆိုင်တွေတွေကထော်ရပန်းလုံးမှာပြည့်စုံစုံကြိုးမနတ်တယ်အာမဒီလိုနဲ့ခင်ဗျားတို့သိပါတာကဒီလိုနဲ့မြင်တာဒီကံအရေးကြတော့မြင်ကြရတာခင်ဗျားတို့ကပြည့်စုံဆိုရင်တော့ဦးဇင်းကလည်းလဲလာတာဒီကောင်မထင်ရှားဘူးအာနာတော့လဲလာတာဟင်းဒီကံလေးပြင်လာတာသင်္ကြန်ရဲအဲ့ဒီကဒီကံကြီးကပြည့်ကျူးစုယုံမနာပါဘူးတော်ပါပဲတမ်းပါပဲလို့လာရလားမလာဘူးတဲ့ခင်ဗျားတို့ကျင်းကြတယ်တခါကျင်းမကြပါဘူးဘယ်နှခါကျင်းလဲဟာလုံးလုံးငန်းကြီးကဥပဒေလုံးလားဒါကြောင့်သူဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့ခေါင်းထဲသွားတဲ့သတ္တိရှော့ရင်းမိကြဒါဆိုရင်ဘုရားရှင်ကိုရမဲကြီးကကြောက်သွားတယ်ငန်းတို့ပြည့်ကျူးစုယုံမနာဆိုင်နဲ့နေရတယ်လို့ရှိတာတောင်မှဒီကံဤတော့ဖြင့်ငါကြေပါဦးမယ်ဆိုပြီးပြုံးကြောင်းမယ်။ရုံးနေကြလား။ဒါမှတော့ဘာမှမရုံးနေတာနဲ့ကဲဒီရင်စုကံနဲ့စုကံနဲ့ပဲအချင်းကကုန်ပါ။ရှင်းရတယ်။ဒါရင်ဈေးပြန်နေကြတာဘာလို့ဖြစ်လို့။ဘုသူ့ဆုံးမြ။အနာပါဘူး။စူးစူးစူးပါ။အနာပါဘူး။မနဲ့ပင်မဲ့လက်ချရတာ။မနဲ့ပါဘူး။အခင်ကတော့မိုက်တက်ပုံမှန်နေတာပဲ။ဘယ်လိုလဲဘယ်နည်းဆိုကြ။အခုကပုံမှန်နေတာပဲဆိုတော့ရာထာကဝင်ပြီးတော့ဟိုပုဂ္ဂိုလ်ကြီးတွေသွားတဲ့ခါကျပြုတယ်ဒီကြားရင်သိချာတာပဲသူစုထားတယ်လက်ကျမ်းနေတယ်လို့သူများတော့ပြောပါလား။မဟုတ်ဘူးလား။ပြုတယ်ဆိုတော့ပုံနေတာပဲလို့မပြောဘူးလား။ပြီးတော့သူစုထားတာတွေကကျမ်းနေတာပဲဆိုတော့ရာထာကပြုကျုပ်စုကျုပ်ကိုနတ်ကြလား။အဲ့ဒီမနတ်ကြအရှင်ကနတ်ကြတယ်ပြုံးမဲ့စုံးမဲ့။ရာထာနာငါတို့မဲတဲ့သာသမီတွေကရောဒီဒီမျိုးတွေကဆိုးပါလားငါမပါဆိုးဘူးလားသဘောပါကြပါလားဒါကကြောင့်ဘုရားရှင်ကလည်းဒီကျုပ်စုယုံမနိုင်ရှိပါစေတော့ကွာပြည့်ပြီးတော့ပြန်လာမှကွာဘုရားမပြန်လာတော့ပြင်ရင်ကတော့မပါဘူးပါလားဘုရားမပြန်လာတော့ဓမ္မတွေရင်းမိကြလားဘာတို့ကလည်းဆက်ပြီးမှကမမားနေတဲ့အခါရှင်နာသောပြောတဲ့ဘုရားရှင်ကလည်းကြီးကကြွလာသေးတယ်လားဒီဓမ္မတွေဆုံးလိုက်တယ်နော်ရမဆုံးပါဘူးဘုရားရဲ့ကြောင့်တော့ကြောက်ပါရဲ့ဖခင်နာဒီသိပါတယ်နော်ပြီးတော့ကျန်နေတော့သွားမျက်စိလူဝန်ဒီလူရင်းနဲ့ရှင်းနေမတူဘူးတဲ့ဒါတော့ပဂရိလူရှင်းနေရှိလို့နားရလည်းကျင်းဒါမှတော့နားတွေဘာတွေကဆော့သွားတယ်လန်သွားတယ်လို့ခင်ဗျားတို့ဝိသုဒ္ဓေတွေကြောက်ကြတယ်ပေါ့ခုကပဂရိနားရတယ်ငကောင်းကလည်းအင်းပိန်သွားတယ်ပြုတ်သွားတယ်ဒီလိုမကြောက်လာတယ်ဒီလိုမရှိဘူးတဲ့ငကောင်းကလည်းပင်ကိုတောင်းသဘောကျလားအာဘုရားကလည်းဒီတိုင်း၉ရက်လိုက်ဒီတိုင်းပဲလေအင်္ဂလိပ်စက္ကန့်တွေသတ်တယ်နေကာနိုင်နေစိတ်ဝင်တယ်ကာယင်တွေပေါ့အင်္ဂလိပ်၅ရက်ကနေလူရှင်တိုင်းနဲ့ပြောရတယ်ဒီဒါနဲ့သူကြည့်ရှင်ကအင်းသူပြောတယ်အင်္ဂလိပ်၅စက္ကန့်သတ်တဲ့ကာနာဆိုတာကာယမနစက္ကန့်သတ်တဲ့ကာနာဆိုတာကာယဆိုတော့အင်္ဂလိပ်တွေကဖြင့်၅ရက်ကအင်္ဂလိပ်တွေကဖြင့်အင်းလူရှင်တိုင်းပဲသတ်တဲ့ဝန်သက်တယ်မရှိဘူးချုပ်ကြပြီသတ်တဲ့ဝန်သက်ဖြစ်တဲ့စိတ်ကလည်းချုပ်သွားပြီအင်းသူရသူရဆောဒီဖရာစီသွားကျန်နေတယ်ရှင်ဘုရားကတော့ရှင်ဘုရားကျတော့ဆောက်ကမှာတော့ပြေးတာရဲ့ဆိုတာပြေးတာတူရဲ့ရောက်သွားတယ်ရောက်သွားတော့ကမျက်လုံးကြည့်ရမ်းလည်းလူရှင်မျက်လုံးတိုင်းနှကောင်းကြည့်ရမ်းတော့ဒုလျာကြည့်ရမ်းနားကြည့်ရမ်းကိုကြည့်ရမ်းလည်းဒီကောင်းတော့ခရာအာမိရာနာကွာနာသာရကံကရမေကြီးတရားကိုအစလည်းဆုံးသုံးပါးကလုံးနာသွားတာဒါကြောင့်သူဒီကားလို့ဆိုအောက်တန်ရကံ၅ပါးပြီးပြီးတော့အောက်တန်ရကံ၅ပါးကိုစွန့်ပစ်တဲ့အနာခံကြောင့်ဖြီးသွားတာကွာဒီလိုဖြီးပြီးပြေးသွားရင်းမြေကံဒီတော့ကဘုရားကသ
သီနာကိုထောက်ခံကြပြောလိုက်တာပါသီနာဒီလိုဖြစ်တော့သင်္ချာပြောလိုက်တာအဲညီရနေတာမှငါတရားဟောမယ်သေနည်းပြန်ပြမယ်ဆိုခုမှဟောမှာဒီနေ့ကတော့သေနည်းကနှမျိုးရှိတယ်တဲ့ဘဝနာရင်သေနည်းတစ်မျိုးကိုယ့်အောက်ကိုရှင်ကျင်ရေးသေနည်းတစ်မျိုးနှမျိုးနဲ့မှတ်လိုက်တာတရားနာရေးသေခြင်းတစ်မျိုးနော်ကိုယ့်အကိုရှင်ကျင်ရေးဘယ်လိုရှိပါလဲ။ဘယ်နံပါတ်ကတရားနာ။အဲကိုယ့်အကိုဘယ်လိုရှိတာ။ဘာလဲဓမ္မတို့။ဘုရားရှင်ပဲတဲ့။ဘုရားရှင်ကထားပါတော့။ဘုရားဓမ္မတို့ဒီကနေ့ကြားတာလည်းရှိလို့ရှင်ရှင်တဲ့။မြတ်စွာဘုရားကိုရမေကြီးတရားကိုငါဘုရားဟောပြီတဲ့။ငါဘုရားကိုရတရားကိုနားပြီးဖြစ်စေစလဲဆုံးသုံးပါ။ငါဘုရားဒီကဖြစ်တဲ့ပုဂ္ဂိုလ်ဤတရားကိုအစလည်းဆုံးသုံးမှနားသည်ဖြစ်စေ။ဤဆိုတဲ့နာပြီးတရားလို့ရှိရင်ကွာတဲ့သတ္တဗံသကရာကံအနာကံတရားပဲဆုံးပါရဲ့သတ္တဗံသကရာကံအနာကံတည်ပြီးသိနေမှာ။တရားတရားနိုင်ရင်သိ။သိပြီလား။ကောင်းပြီဒါဖြင့်တရားနိုင်ရင်သိရင်လည်းအောက်ကဟာရှင်၅ပါးပဲနေနေနော်။သဘောကျလား။ဒါကဘယ်တရားတော်လို့မေးတဲ့အခါကျတော့ခန္ဓာဆက်ဆုပ်တယ်တရားလို့မှတ်လိုက်။ခန္ဓာကိုဒုက္ခသစ္စာလို့ပြီးတယ်ကြ။ယုံကြည်လား။ဘယ်တရားပါလဲ။ခန္ဓာကိုဒုက္ခသစ္စာလို့ပြီးတယ်ကြ။အော်အခုဝေဒနာရောက်နေတဲ့ဥစ္စာတရားမဟုတ်ပါလား။ဘယ်ရလဲ။အဲခန္ဓာကိုကြီးကဒုက္ခသစ္စာတယ်ဆိုပြီးကြတော့အတုခန္ဓာကြီးလိုက်တော့လေဒုက္ခသစ္စာပဲမြင်ပြီးဒုက္ခပိုင်းခြားသိလို့သတ္တဗံသရကအနာကံရောက်ပြီးနေတာ။ဒီကံကြီးကိုကတ်ပြီ။ယုံကြည်လား။အဲတရားနာရင်သိရင်လည်းဘာဖြစ်နိုင်ကြလဲ။ဘယ်တရားပါလဲ။အေးခန္ဓာကိုဒုက္ခသစ္စာလို့ပိုင်းခြားနိုင်တယ်တရား။ရှင်းကြပါလား။ဒါတော့ကြပါလား။အမှန်တော့ဘုန်းကြီးကြီးလာတာအသေးသိနေတာဆိုတော့ခင်ဗျားတို့ရောင်းနေလို့များသိမနေနဲ့မသိမဲ့လို့တရားမပါဘူး။ပါသေးလား။ဘုရားကပြန်လာပါတယ်ကဓမ္မတို့နော်။တန်ကြရင်တရားနာတဲ့အခါမှာသစ္စာဆိုင်တဲ့တရားနာပြီးတရားလို့ရှိရင်ဒီကနေ့မှာသတ္တဗံတရားကအနာဂံကြောင့်ဖြစ်နိုင်တယ်လို့ဆုံးဖြတ်ချက်ချ။ရှင်းမလား။ဒါရင်တရားနာတော့သိတတ်ပလား။အဲဖရားရလို့ရှိရင်ဖရားဖရားမရလို့ရှိရင်ဖရားကြီးဒါသစ္စာဟောရတဲ့ဆရာကိုပြန်ပြီးတော့နာပါတယ်။ရှင်းမလား။ဒါရင်ဒါကတော့ဗျာအမှန်တရားရပါတယ်။ဒီလိုဝိညာဉ်ထုတ်တာဆိုတာဘာလို့မှပြောနေတာမဟုတ်တော့ဟောမှာဖရားကြီးကရှားတယ်ရှိသေးဒီကထုတ်သွားပဲနဲ့လို့မဆုံးနိုင်ဘူးလားဆုံးနိုင်တော့ငါတနည်းပဲဟောပါဦးမှာကွာတဲ့ဒါကရတဲ့ပုဂ္ဂိုလ်ဆိုတော့ဗါတဲ့မရတဲ့ပုဂ္ဂိုလ်ကျတော့ကိုယ်ကိုယ်ကိုဒကာဓမ္မတို့သေဒီကံကြီးကျတော့ဝေဒနာမလာဘူးဝေဒနာတော့လာမှာနော်ညတော့ပြန်ဒုက္ခဝေဒနာမလာဘူးအဲဒုက္ခဝေဒနာဒီသတ္တဝါကိုညာတာမပဲအမြင်နှိမ့်ဆက်ခြင်းညာသူဒုက္ခသစ္စာပဲလို့ရှိတယ်ဒုက္ခဝေဒနာတော့ဒီဘယ်ပုဂ္ဂိုလ်ကိုသူမဆိုနှိမ့်ဆက်တဲ့တရားရှင်ကိုလွဲတာ။ဒါပေမဲ့နှိမ့်ဆက်တတ်သားကြောင့်သူဘာသစ္စာဆို။အဲဒုက္ခဝေဒနာလေးကိုပဲအာပြိဋကတ်တော်ဘောနဲ့တ attva နှိမ့်ဆက်နေတာသူပဲကိုလို့။တကယ်တော့ဝေဒနာခန္ဓာကြီးဖြစ်တော့ကြောင့်အာဒုက္ခသစ္စာထည်ကြီးပဲလို့ခင်ဗျားတို့စိတ္တရှုပြီးဒီကလာသူ့ကိုပိတ်ထားနိုင်တဲ့အချင်းဒုက္ခစစ်ပါတော့ဘာမှမဟုတ်ဘူး။ဆိုတော့ဆံညာရောက်ပြီးရှုပါနော်။ရှုလိုက်တဲ့အခါကျတော့ဒုက္ခဝေဒနာမချုပ်ပြီဘူးလား။ညာနဲ့မနေဘူးလား။အဲ့ဒါပဲညာနဲ့နေတာဒီညာကြီးဝေဒနာနိရောဓဒကာဓမ္မတို့ဒီဘက်ကညာကရှိလိုက်တော့နာဒုက္ခနိရောဓဒေါမနကနိရောဓမဖြစ်ဘူးလားဒုက္ခနာကဒေါမနကလိုက်မှာမဟုတ်ဘူးဒါမက္ကံနောက်ကရှိတဲ့မက္ကံလိုက်လာတော့မက္ကံလည်းလိုက်ပါရဒကာဓမ္မတို့ဒုက္ခနာကဒေါသလိုက်သေးရဲ့အဒုက္ခကဘာသစ္စာဖြစ်သွားဒုက္ခသစ္စာရှိတာကအဲမနဲ့သိတော့မယ်မရှိရလားနာမရဏကနာဇောရရေးမကြည့်ပါဘူးတဲ့အခုသစ္စကနာဇောဝမ်းမလာဘူးလားသဘောကျလားဒါပြန်ဒုက္ခဝေဒနာဖြစ်တဲ့ရှိသေးတယ်ရှင်းရလားပါလို့ကြာခင်ဗျားတို့နာခံနေရနေရာတိုက်ခြင်းနေရာတိုက်ခဲခြင်းနေရာခဲခြင်းနေရာအဲ့ဒါဖြစ်တဲ့တရှိရှုလို့ရှိရင်နာရဲဆိုတော့ဝေဒနာသဘောဖြစ်ပြီးပြန်မှန်းသိလိုက်ရင်ဝေဒနာပြောက်သွားပြောက်ဘူးလားပြောက်ပါဘူးဒီလိုတွေကအိဋ္ဌာမရောက်သေးဘူးလားပြောက်ပါဘူးဒါပြန်အနိစ္စနောက်ကအနိစ္စညာလိုက်သဘောကျဝေဒနာဘာဖြစ်တော့အနိစ္စရှိတာကအနိစ္စညာဒါပြန်အနိစ္စအနိစ္စနောက်ကဘာလိုက်လာတယ်မက္ခလိုက်လာတယ်ဘာအနိစ္စညာလိုက်လာသဘောကျ
ဒါနဲ့ဒီလိုပြောလိုက်ချင်းဖြင့်ဘုရားကနေရကြတေရစိတ်ကဒီဘက်လာတော့မယ်ဆိုတော့အော်မဲဥသိတဲ့ပုဂ္ဂိုလ်ပဲလို့မဆွနိုင်ဘူးလားဒီနေရာမှာသုံးမဲ့ကြောင်ရနိုင်တယ်ရင်းမလားဘာသာဗန္ဓရကနာကိုယ့်အကိုရှင်ရင်းပြီကိုယ်ခန္ဓာရဲ့ရှိတဲ့ဝေဒနာကိုကိုယ်ဖြစ်တဲ့ရှိသေးလို့ပြောလိုက်ရှင်းမလားဘယ်လိုသိကြပါအဲဖြစ်တဲ့ရှိပြီးဒီကရတယ်လို့ရှင်းမယ်အတုပရိက္ခာရမိမိကိုယ်ကိုတဲ့ဆင်ခြင်ပြီးဒီကရငါဘုရားနဲ့မတွေ့ငါဘုရားကြီးပြီးသားနဲ့မတွေ့လို့ရှိရင်မိမိကိုယ်ကိုဆင်ခြင်ပြီးဒီကရသုတေရှုသေပါကွာတဲ့အဲ့ဒါလည်းသတ္တဗံတွေကအနာခံကြောင့်တည်နေတယ်ရှင်းပြီလားသေတော့ပါလားဘုရားနာရဲ့တင်ပြီးပြီနော်ကိုယ်ကိုယ်ကိုရှိပြီဘုရားခင်ဗျားတို့ဘုရားနာတာဆိုလို့ဆိုလွယ်တာမဟုတ်ဘူးကျမ်းမာမှနိုင်နိုင်ကြဟုတ်ပြလားဒါကဟောတော့ပုဂ္ဂိုလ်ရှာပြန်တော့လေဒီလိုသိစားဆက်အောင်ဟောဖို့ဥစ္စာကလည်းလွယ်တာမဟုတ်ဘူး။လွယ်ရမလားတကယ်။မလွယ်ဘူးတဲ့။ကိုယ်နာနေကြဆရာနဲ့ကိုယ့်ဟန်နဲ့ကိုယ်ဆိုတော့ကိုက်။မှန်ပါပါ။ဒါပြန်ဆရာကတရားလာဟောပါဗျာဆိုတော့ယန္တတို့ရွေးချင်ဒီရွေးသွားမယ်။မှန်ပါ။ငါတို့ရွေးချင်ဟော။မှန်ပါ။အဲမတ်တတို့ရွေးချင်ဟော။အဲရွေးတယ်နဲ့မရနိုင်ဘူးတဲ့။ရနိုင်ပါမလား။သိစားမဆိုင်သေးဘူး။သိစားဆိုင်တဲ့တရားနာရမှလည်းသူကမှတ်လိုက်မှာကို။သိစားဆိုင်တဲ့တရားမနာရရင်မက်က။ဒုက္ခသစ္စာကိုမြင်နာမှဒုက္ခသစ္စာကိုလူမှကဒုက္ခသစ္စာတရားဟောနေပါလားလို့သိတာကမှမဲ့ဖြစ်မှာကိုသိတာကမဲ့ဖြစ်ပါသိရမလားအဲ့ဒါအရှာဖြစ်ချင်တဲ့ခက်ကြဒကာဓမ္မတို့မခက်ပြီဒကာနီးလေအဲ့ဒါကိုယ့်ကိုယ်ကိုရှင်ရင်သေးတဲ့နီးကိုကောင်းဆုံးပဲသိရမလားဒကာကောင်းဆုံးမှာသိရမလားဒါပြန်ဒီနှစ်ခုသေရကြပါလားဝေဒနီးရောပါလိမ့်ခင်ဗျာသစ္စာတရားနာရဲ့သိနည်းတမျိုးသစ္စာတရားကိုယ်တိုင်သစ္စာကိုကိုယ်တိုင်ရှုပြီးသိနည်းတမျိုးဟုတ်လားသစ္စာတရားနာရဲ့ကိုယ်တိုင်သစ္စာကိုကိုယ်တိုင်ရှုပြီးသိသိခြင်းမျိုးတဲ့အဲ့ဒါသိခြင်းနည်းကြမှာအထုတ်တာတော့မှဒကာဓမ္မတို့သောတာပန်တရားကအနာခံကြောင့်ဒီနည်းဘုရားနာကွာအင်္ဂရေတွေစကုသောတာကဏ္ဍဆိုတာကာယရည်ဘယ်မှာမကြည့်လည်းမရှိဘူး။ဘူးကွာတူ။အောက်ကအောက်ကငါကသေသွားတယ်ကွာ။သစ္စာတရားနားလိုက်ရတယ်။ရှင်းမလား။အဲသေရပလား။ရှင်းမလားဓမ္မတို့။အားလုံးဓမ္မတွေကသေရပလား။ဘယ်လိုသေကြမှာခင်ဗျာ။သစ္စာတရားနားရလား။နားရလား။ရှင်းတော့အာကိုယ်ကရှိပြီခါရကိုယ့်သစ္စာကိုရှိပြီသေသေသေလေကသေကြပါရမလားအဲ့ဒါဒီနေ့ကဘုရားခင်ဗျားတို့လမ်းဆုံးပေးတဲ့နေ့ဆိုရင်တော့လွဲပါဘုရားအမှန်တမ်းမလိုက်နာကြဘူးလားဘာဖြစ်လဲလို့အနာရှိတယ်ဆိုတော့ရှင်းမရှာပါနဲ့ခင်ဗျားတို့ကသင်္ခါပေါအောင်မှလာလို့မေးတယ်ဒီကံသင်္ခါပေါအောင်မှပုဂ္ဂိုလ်များပါသေးတယ်ဒါနဲ့ဒီရှိခုလောက်တာသူ့ကပါတော့ဘာဖြစ်လဲသင်္ခါပေါအောင်မှပြင်းနေတဲ့ပုဂ္ဂိုလ်ဒီကလည်းရှင်းရှင်းမရှိရင်မဆက်ဘူးလားအဲ့ဒီရှိခုသူကြတဲ့ရှေးကိုဘုရားတွေကအာသင်္ကန်ပြအောင်လှုပ်ထားပါဆိုတော့တိတ်တွန်းရမတိတ်တွန်းနိုင်ဘူးလားနမောလို့ရှင်းပြဒီနှစ်ခုလို့ရင်သိချင်းလို့မှာဘယ်နဲ့ဆိုကြဒီနှစ်ခုတစ်ခုခုမှမမိလိုက်ရင်ဘယ်နဲ့ဆိုကြအဲ့ဒါကမြားတွေဟောမှာတွေပြောဆိုသိချင်းဆိုရကြတာမင်းမဆက်သိချင်းဆိုနဲ့အဲ့ဒါကတကယ်ပါဆက်ဆိုးဒါကတကယ်ဆိုးဘုရားကဘယ်ဆိုးကြောက်ကြကောင်းတော့အဲ့ဒါကဆိုးတာခင်ဗျားတွေဒီနှစ်ခုလို့ရင်တကယ်ဆိုးရမလားခေတ္တတော်လိုက်ပြီဒကာဓမ္မတို့နော်သိပြီပြန်ပြောလိုက်ပြီနော်ဒါပေတော့မလို့တော်ကြပါမလားဒကာဓမ္မတို့ရဟန္တာရဲ့သေခြင်းတွေမျိုးပြီးတော့ဘာပဲရှိတဲ့သင်္ခါရတွေကြောက်တာရှိပေါ့ဗျာဝေဒနာရှိခြင်းရှိစိတ်ရှိခြင်းရှိရုပ်ရှိခြင်းရှိရှုပြီးသားတဲ့သိစမရှိဘူးတဲ့ဒီဒီအတွက်မှာပဲရှုရင်မတတ်နဲ့တခါတဲ့မဲ့ရသုံးမဲ့တောင်တန်းရတယ်ဒါကြောင့်ဖက်ကုနာအိမ်ကြီးငါးပါးမချို့ဘူးပါတယ်သူသာဗုဒ္ဓရှင်ပဲငါကတရားဟောတာနဲ့သူအင်္ဂလိပ်ကြီးသေးတာအဲ့ဒါအောက်ကအရင်ငါးပါးဆွန့်သွားတယ်အနာခံကြောင့်ကြည်သွားတာကွာတယ်ငါကဟောလို့ရင်းနေပြလားတက္ကသံကမလုံးတော့ဘူးလားအဲ့ဒါသူရတဲ့ကငါဘုရားမကြည့်ရကငါဘုရားကြည့်တတ်ရင်ငါကွာဒီလိုကနာကြောင်ရှိကိုယ့်ဟာကိုယ်သက်သာဆင်းရဲသေးကွာဆိုတော့သူတန်းကုန်နေသေးဘူးလားဆင်းလာရတာမှဒီနေ့တရားကိုအခုနည်းလေးဖတ်ထားလို့ရှင်းဒကာဓမ္မတို့ရှိကြမလဲလို့ပါမှတ်တယ်လို့ရှင်းဖြင့်သိချင်းကောင်းတာမှတ်ပြီတော့အရိယာသိပြီရှင်းမလားကောင်းပြီဒါဖြင့်အရိယာတွေဖြစ်တော့ပါသေးရမလို့မေးဖို့မလိုဘူးလားဟောအရိယာတွေဖြင့်နိဗ္ဗာန်တွေ့မှာပေါ့ရှင်းမလား
ရိယာသေဖြစ်တော့ဘာဆိုရအောင်အဲသေကာလနိဗ္ဗာန်ကူတာလားသဘောကျပြီနော်ဒါမိလင်္ကပညာပြန်ဆက်ပါမယ်ဒကာဓမ္မတို့မိလင်္ကမကြီးကရှင်နာသိမေးမိလင်္ကမကြီးကရှင်နာသိမေးတယ်ဒကာဓမ္မတို့နိဗ္ဗာန်ဒီကားလို့ရှင်ဗျာအလုံးစုံသောပုဂ္ဂိုလ်များရပါသလားနိဗ္ဗာန်အလုံးစုံသောပုဂ္ဂိုလ်တွေရပါသလားဒါအမေးပဲနိဗ္ဗာန်ဘယ်လိုလဲဗျာနိဗ္ဗာန်အလုံးစုံသောပုဂ္ဂိုလ်ရပါသလားလို့မင်းနာမင်းရဲ့ရှင်သာရင်မေးလိုက်ပါရှင်သာရင်ကအလုံးစုံသောပုဂ္ဂိုလ်တော့မရဘူးရှင်းလိုက်ဘယ်နဲ့ရှင်းပါလဲအလုံးစုံသောပုဂ္ဂိုလ်တော့ဓမ္မတော့မရနိုင်ဘူးတဲ့နော်နုဘရာဘယ်လိုပုဂ္ဂိုလ်ရမှာတော့ဘယ်လိုပုဂ္ဂိုလ်ရမှာတော့လို့မေးတဲ့အခါကြလို့ရှင်းဖြင့်တဲ့နုဘရာရတဲ့ပုဂ္ဂိုလ်ငါရှင်းရှင်းလင်းပြောမယ်ဒကာကြီးသေချာနားထောင်မယ်အဘိညာရဲ့အဘိဇ္ဇာနာတိထိုးရံသိရမှာကိုထိုးရံသိရမယ်သဘောကျပိုင်းခြားသိရမှာကိုပယ်ရမှာကိုပယ်ရမယ်လို့သိရဝါရမှာကိုမြတ်မောပြရမှာကိုအဲဒီသင်္ခါရနဲ့ရှိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရတယ်တဲ့သဘောကျလားတဏ္ဍဘကပိုင်းခြားသိရမှာကိုပါတော့ပိုင်းခြားသိရမှာပါအမေနေလို့တဏ္ဍဘကထိုးရင်းသိရမှာကိုနတ်နဘကပိုင်းခြားသိရမှာကိုသဘောကျလားအာသုံးနဘကပြောရမယ်လို့သိတာကိုပြောရမယ်လို့သိရသဘောကျလားပြောရမယ်သိတာကိုပြောရမယ်လို့သိရရှင်းမလားဘောရမတရားကိုအဲမျက်မှောက်ပြရမတရားကိုအဲဒီဒီဒီပုဂ္ဂိုလ်ကြတော့ကွာတဲ့နိဗ္ဗာန်ရဒီငါ့ကျက်ချိုးနေတဲ့ပုဂ္ဂိုလ်ကြတယ်နိဗ္ဗာန်မရဘူးရှိရှင်းကြလားနိဗ္ဗာန်ရမယ့်ပုဂ္ဂိုလ်ပါတဲ့တရားဓမ္မတို့တို့တို့ပြောကြပါလို့သစ္စာ၄ပါးသိတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ရမယ်ခြေလိုက်ပါရတယ်ဒုက္ခသစ္စာတန်းချသမုဒိယသစ္စာပဲအဲ့ဒါမဂ္ဂသစ္စာဘွားနိရောဓသစ္စာမျက်နှောက်ကြည့်ဤကဲ့သို့သစ္စာ၄ပါးကိုသေသေချာချာသိတဲ့ပုဂ္ဂိုလ်မရဘူး။ကျန်တဲ့ပုဂ္ဂိုလ်မရဘူး။သစ္စာမသိမရဘူးလေ။ရင်းမိကလား။ဘာလို့ဓမ္မတွေဒီလိုဆက်ကြပါစေ။သူတို့ဆက်လိုက်ကြတာသစ္စာ၄ပါးသိရင်မသိရဘူးကို။ဒါဖြင့်ဓမ္မတို့နိဗ္ဗာန်ရောက်ခြင်းဘာရေးကြည့်။သစ္စာလေးပါးသိဖို့ယုံကြည်ဘူးလားဘာရင်ဒါဘယ်သူကဟောပါလိမ့်မတော်ဆိုတော့ယုံမိကြရှင်းတာရင်းကဟောတယ်ယုံမိဘူးလားအဲ့ဒါဒကာဓမ္မတို့နိဗ္ဗာန်ရောက်ခြင်းဘာလို့ရသစ္စာသိအောင်လို့ရှင်းမလားနိဗ္ဗာန်ရောက်ခြင်းဘာလို့ရမိုးတဲ့ပုဂ္ဂိုလ်ကကြည့်လေအလုံးစုံသောပုဂ္ဂိုလ်များနိဗ္ဗာန်ရောက်ပါသလားအာလုံးလုံးကပုဂ္ဂိုလ်မရောက်ဘူးတဲ့တို့တို့ဆိုတော့သစ္စာသိတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ရောက်တယ်။ဟုတ်ကဲ့။ဘာရကံဓမ္မတော့။မောဓပုဂ္ဂိုလ်ကဘယ်လိုမြဲပါလဲ။နိဗ္ဗာန်ရောက်နိုင်လား။နိဗ္ဗာန်ရောက်နိုင်လားတဲ့။မရောက်နိုင်ဘူး။သင်္သာသင်္ခါရဓမ္မတော့ဘယ်နဲ့ဖြစ်လဲ။မရောက်နိုင်ဘူး။သစ္စာပုဂ္ဂိုလ်ကရောက်နိုင်ပါလေ။အဲသစ္စာလေးပါးပိုင်းခြားသိတဲ့ပုဂ္ဂိုလ်မှနော်။အဲဒီတော့ဒီလိုရတာလေဒကာရမကသစ္စာလေးပါးသိတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ရောက်နိုင်တယ်။ဘုန်းကြီးကဖြည့်ပေးပါမယ်တဲ့ဒကာရမကသူက၄ပါးဆိုတော့ဟောနည်းပါဘူး၄၄တောင်ပဲလို့လုပ်မနေနဲ့။ဟုတ်လား။၄ဆိုရင်ငါတို့၄တောင်မှလုပ်ချင်လို့တင်းမှာ။မဆိုမလုပ်ဘူးလားငါဆိုရက်။ဟော၄ဆိုလို့ရှိရင်များတယ်ဒကာရမတို့။ဥစ္စနာတွေကဆိုတာသစ္စာလေးပါးသိမှပါတယ်။အာသစ္စာလေးပါးသိတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ရောက်နိုင်တယ်လို့ပြောလိုက်။ဘုန်းကြီးရေဒီလိုဟောပါဦးဒီကဓမ္မတွေလေးရှင်ခင်ဗျားတို့လန့်ကုန်နေမှာ။မလန့်ဘူးလား။ဒုက္ခသစ္စာသိရောက်တယ်။ရှင်းမလား။ပါရော။အတိတ်နဲ့ရောက်တယ်၊ကျုပ်ကတိတ်နဲ့ရောက်တယ်လို့ဟောလိုက်။ရှင်သာရင်ကဘယ်နှပါရလဲ။ဘုန်းကြီးကလည်းဟောပါလေ။အဲဒုက္ခသစ္စာကိုခင်ဗျားတို့သိရင်ရောက်ပြီ။ရှင်းမလား။ရှင်သာရင်ကလည်းဟောရတယ်။ဘုန်းကြီးကလည်းဟောရတယ်။ဘုရားသစ္စာကိုသိလို့ရှင်းဖြင့်တရားဓမ္မတို့ရောက်ပါပြီဆိုတော့အော်တွေ့ဆိုရင်အလွယ်လေးပဲကျူးစားမှာပဲဆိုတော့မှတ်ပြီ။ဘုရားမင်္ဂလာလေးဆိုရင်များတော့တွေ့ဆိုရင်တန်းတယ်လို့။မင်းတန်းတယ်လို့ကြ။အ
哎，就是那个，这妈妈就是那东家讲那个，就没得听到，有没有啦？但是这个里头现在他妈的，就是那个最近那个的，这不，就是东八卦的这个嘛的，这个就是。哎呀，那个白马好吧，这东西万有皆道，这就是东八卦的卦，这就是。如果我搬家了，心平了；如果搬家了个，那如果这所谓的搬家了个，怎么样的？修的没干嘛搬家了？哦，没干这事，八多，八不了，八多了，没干这事，八多了，没拿了，怎么了这事？你那个，怎么了？修不到了，怎么了？修的，等到你来了那边，那个说的那边，俺得开始要，咱得苦的搬家去那里。有没有了？这苦的就这样啊，到了苦了。小心点了，呀，小心了，没小心了，小心都伢子都学习了的，穿的不能够，都不穿了，那边的伢子嘛的，把你养起来没？该的伢子，伢子嘛的，就把你这个来洗遍，伢子都说咱有嘛呢？要不就都看，不理咱阿弟，人不过都看白下地白的，到的目的安比，把俺安比。目的要白了白了，你要让别的去搞的，那让别把位的白了。你看这啥也不大，没有，这老年秀你都信不信？没有的家里想，目的要这啥白味的，那你要让这啥面包皮味的啥不着的，你得苦的帮你去做，知道不啦？这苦帮人讲动物，有没有啦？咱大人这苦帮人讲动物帮人说了，这个他妈的先别了，没，这个他妈的先别了。为了现在俺们嘞，没得开车了。你看那边的干了，干他妈的干他妈，谁开的？啥人的谁开的？包的谁家包的？喏，文员来的库包的了。哎，文员来的库包来的，是吧？文员来的库包来的，喏。哎，文员来的库包来的，干他妈的干。这个文员来的库包来的，说的行不行？这个文员呐。这个嘛，等下把这别个，这个我们等下等下你发到出来，这个为人呢，多也是发到，喏，这个你不能发大个，嗯，这个为人呢，多了为人好，嗯，这八年的出来，这个为人的苦过了，谁家你把他们修来吧，这个他妈的，喏，谁家你把他们这个呢，那个呢，那个呢，把他们修上来，这个他妈的，你啥子黑了，啥子又跌了，啊，将来想想不好了，嗯，你这话别说，别说了，哎，那说这边，哦。所以别在那里干嘛？做那堆的为了哪？做那堆的挣钱。哎，做那堆的谁是哪里？哎，那么干那六百多弄八千多。哎，这这个嘞，包下去来为年轻人，为年轻人包的。因为这个年轻人想吃多少宝贝？但是呢，要他妈的，这个为年轻人照顾，他咋要为了哪样么吃苦了？要这个那么吃苦？知道没啦？这边那个师傅啦，哎，啥的这个师傅，绝对就比上那个不过啊！啥的这个师傅，大概刚来为难了，这个大概，嗯，大概修了六门的人家了，嗯，啥的这些呢？那么讲那个那把手，这六把手得去了，为难了八个，八个了，在那边走路啊，你比这大累不？这个他妈的，那个你修给上的，这个绝对没修了。不要把这了，没事了啊，都吃不了把这事，哎，这个都快这事，是吧？再见，你像为哪个去过的？对，为哪这些？在哪个地方拉的？嗯，在哪个去过的？在哪个拉的？谁回家去？为哪个去过的？是吧？这，你在哪哪个拉的？为什么拉的？让谁去？在哪拉的呢？把拉的？哎，那个没事，在哪个来背的？不是那么的，在哪来了？在哪你来了？那边呢？说的在哪就过来你啊？抽烟今年把不完没说的，这里差几张？那边没包了。哎，在哪就过来你啊？在哪你来了？那边说的那边包了，是吧？晓得？都在那抽票过的，是吧？晓得？都在那抽票过的，说的都在都在这上面都搞着呢，就这么搞了。在哪他们那边那么抽苦了？哎，那地方怎么都是不能发现的？那发。你要把这事，你要跟俺叔叔你讲包了啦，不就完了？反正这个东西你知道，这个他妈的，你如果谁能把这搬下来点那个，搬下来，这下啊，直接都把这事完了，搬下来点那，没包了了。
ตะนาเสียแล้วเลยสวาเสียละนิพพานจั่วลาบาลุเป็นอะไรล่ะตะนาแล้วเสียแล้วเนี่ยนิพพานพอแล้วเนี่ยเสร็จแท้ๆเสร็จแล้วก็จ้ะครับดังนั้นทุกข์ทุกข์ตะคู่เด้อกูตะเหมียรู้ว่าปัญญาชาญาเสี่ยงถ้าทุกข์เนเนมาไม่ยอมทุกข์ตะตะเพชรสวาแล้วเจ๋งอย่างชุ่มใช่มั้ยล่ะญาณอย่างชุ่มดีเนี่ยเป็นเนี่ยดีทุกข์บาผิดก็มาทีนะอ่าทุกข์ชุ่มไปเสียเพียงแต่ขันธ์5ก็ ตะคุละบาเพิ่นขันธ์5นิโรธะละบาสุจังเอ้ยนิโรธะละตะนาซุ้งละเพิ่นละสุจังตะนานิโรธะละอันใดขันธ์5นิโรธะนิพพานขันธ์5ซุ้งนิพพานตะนาซุ้งเนี่ยละนิพพานเบิดสุละละบ่จ้ะขันธ์5ซุ้งเนี่ยตะนาซุ้งไปตะนาซุ้งก็ละสุละตะนาไม่ใช่ละสวานะซุ้งละเป็นละบ่เนี่ยขันธ์5ซุ้งละไปขอจ้ะตะนาซุ้งก็ได้ละมันนิพพานนั้นไม่ใช่ไม่จําเลย ဒါဖြင့်ဒုက္ခသစ္စာလေးပါးသုံးအားထုတ်ရမှာလားတခုသေးပဲ။အဲဒုက္ခသစ္စာဒါခင်ဗျားတို့ပြည့်ပြည့်မြောင်ကြည့်ပြည့်ပြည့်မောင်ကြည့်ပြည့်ပြည့်ဆောင်းကြည့်လိုက်လို့ရှိရင်ဒါဒုက္ခဆုံးတာ။တခါကျဒီလိုဆုံးတဲ့အခါကျလို့ရှိရင်ဒကာဓမ္မတို့ဒီသစ္စာပိုင်းခြားနိုင်တဲ့ပုဂ္ဂိုလ်မှဒကာကြီးတဲ့လူတိုင်းနိဗ္ဗာန်မရဘူးတဲ့။ဒုက္ခသစ္စာပိုင်းခြားနိုင်တဲ့ပုဂ္ဂို
ဘာကြောင့်ဒီကလေးပါးကတော့အားလုံးမှာလာတဲ့ကာရမတို့တပါးလည်းကြည့်ရမယ်။အဲတပါးလည်းကြည့်ရရင်ပြီးတယ်လား။ဒါဖြင့်တပါးလည်းဆိုတော့ဒကာရမတွေအကြည့်ခံရတာကတပါးကြီးညာကကြီးညာမပါဘဲနဲ့ပြီးပါ့။ကြီးညာလာလို့သိရတဲ့တရားကမသိဘူးလား။သိပါလား။အင်းသိရတဲ့တရားသိလို့ပေါ်ရတဲ့တရားကောပေါ်တော့တစ်ခုကြည့်လိုက်တဲ့နဲ့ပဲဒကာရမတို့မဂ္ဂသစ္စာလည်းဝါပြီလား။တပါးရသမုဒိယသစ္စာကသိပြီလား။မြဲတဲ့သစ္စာကပေါ်ပြီလား။ဒီလိုနေဘူးလား။တစ်ခုရှိတော့တစ်ခုပေါ်ပါပြန်မလားဒါကြောင့်ဓမ္မတိစ္ဆာဘယ်နှပါးသိရတပါးတော့ကသိဒုက္ခတိစ္ဆာတစ်ခုပဲပြန်မလားအဲဒုက္ခတိစ္ဆာဒုက္ခတိစ္ဆာလို့ပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ချက်ချနိုင်အောင်ဒါခင်ဗျားတို့လုပ်လိုက်လို့ရှိရင်ဒါရင်နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ကခင်ဗျားတို့ဖြစ်တာပဲဒီလေးပါးဒီတပါးကိုမှမရှိတတ်တဲ့ပုဂ္ဂိုလ်မပွားတဲ့ပုဂ္ဂိုလ်ဆိုရင်နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်လို့ရှင်သာသင်္ကပြောကုန်ပြောတောင်းတော့ခမဒါဖြင့်နိဗ္ဗာန်ရောက်ဆုံးတရားလို့ဆိုတာခင်ဗျားတို့ယနေ့အစ်စ်တွေ့ပြီသစ္စာတရားမှမဆိုကြဘူးသစ္စာပိုင်းခြားမှသစ္စာတရားမှသစ္စာပိုင်းခြားနိုင်မှဒါဖြင့်ဒါတော့ခင်ဗျားတို့ကျူးစားရှင်းမလားကဲယနေ့ဒီရင်တော့ကြပါ